အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုတစ်ပုဒ်လောက်ဘယ်လောက်ထိခက်ခဲကြောင်းကျွန်တော်ပြောင်းဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ Orion Gaming ဆွဲရမယ် Orion Max Prime promotion နဲ့ကျွန်တော်နိုင်ပြီးတော့ကျွန်တော်3000ဝယ်တောင်းဝယ်ချုပ်ပြရတယ်ပြီးတော့ကျွန်တော်ဒီမှာ Diamond နဲ့ PUBG ကျွန်တော်ပါ promotion ချဖို့ရှိတယ်ကျွန်တော်နေလောက်နေကျွန်တော် promotion ချရမယ်နော်အားလုံးပဲမင်္ဂလာပါကျွန်တော် Orion Max Gaming Store ရဲ့ admin Orion Max ကျွန်တော်အခုဒီဇိုင်း promotion နေနဲ့ကျွန်တော်တင်တန်းကြေကို3000နဲ့1000ကိုတင်ပေးထား1000ကိုတင်ပေးထားကဲအားလုံးမြင်နေတယ်ဗီဒီယိုတော့ဘယ်လိုလဲလောက်လဲပြကြောင်းတန်